စိတ်မပူပါနဲ့ရွှေရဲ့ငါတခြားလူမဟုတ်ပါဘူးကငါလင်းကိုပါငါနာမနေအမြဲရှိတယ်ဆိုတဲ့အသိနဲ့ငါအရာအလုံးရင်ဆိုင်နိုင်တယ်ဟာနေထားခဲ့တဲ့နေရာတော့ငါမနေရဲ့ကျူတူရီရှိရလေဟာနင်ရတယ်အော်လင်းကိုနင်ငါနဲ့တူတူဒေးလိုက်တက်ပါလိုက်ဒေးလိုက်တက်တာအချိန်ကုန်ပါရဲ့ဟာအဝေးတင်ဆိုရင်ငါနဲ့ပူအဆင်ပြေရပါတော့နင်းနဲ့တူတူငါဒေးလိုက်တက်မယ်အစားချားလုပ်ခုပဲလုပ်လိုက်တော့ပါဘူးနင်ရလည်းနေအလုံးလုံးမဲဆိုတာကြည့်ပဲဟာအလုံးလုံးရမှာပေါ့ဟာငါမာမိပါလည်းမရှိဘူးအားကိုးစရာ background ကလည်းမရှိဘူးပြီးတော့ငါတခေါက်ကျွတ်မိမယူတဲ့အခါငါငမွဲဖြစ်နေရယ်ဆိုရင်ငါမိမငါ့ကိုထားပါမှာပေါ့ဟင်ဒီပါ။မင်းကဘယ်မိမယူလို့လဲ။ကိုငါအရှိမရှိရင်ရွှေဆိုရဲနင့်ကိုရွှေပါ။ဟုတ်။ငါတော့လေဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်နင့်ကိုထားသွားဖို့လုံးဝစိတ်ကူးရှိတယ်။အဲ့ဒါဆိုရင်တော့ဒီတိုင်းစူရင်စူပါစီကွာ။ညနေဆိုင်ရဲ့ပြန်ဆိုင်ကိုမတော်တော့။ဟင်ချက်ချင်း။ခရစာလိုက်ပါရှီရိန်ဘိုလေးရိန်ဘိုရိန်ဘိုလေးအေးရတယ်ကိဖော်ရတယ်ဒီလိုလေးပေါ့ဟာဟာအဲ့လိုမဟုတ်ဘူးလေဒီလိုဒီလိုမျိုးအဝူလေးရွှေရဲ့အခုအဆင်ပြေရဲ့ဆိုတာတနေ့စာအတွက်လောက်ငှအောင်လောက်ပဲရှိရလေရေရှည်အတွက်ဆိုလို့ရှိရင်နင်းနဲ့ငါအတွက်ဘလို့အဆင်ပြေမှာတော့ငါလည်းចောင်းပြီးတော့မှာပါចောင်းပြီးလို့ရှိရင်ငါအလုံးလုံးမှာပဲလေငါအခုလှုပ်လှုပ်မယ်ဆိုတာငါတို့နှစ်ယောက်တည်းအတွက်မဟုတ်ဘူးဟာနင့်မေငါ့ကိုကြည်ပြူဖို့အတွက်ပါပါလေငါရဲ့အခုလက်ရှိအနေအထားနဲ့ဆိုလို့ရှိရင်နင့်မေကနင်းနဲ့ငါ့ကိုသဘောမတူဘူးဆိုတာကိုနင်ကိုယ်တိုင်လည်းသိရပဲအဲ့ဟာတော့ငါတို့ရင်အခုအချိန်လေးမှာအဆင်မပြေသေးလို့ပါဒါပေမဲ့နင်းကိုရဲ့နင်းလောက်ကအရင်ပင်မန်းနေနော်ခီးရလဲဝေးတယ်ငါရောဘလို့စိတ်နဲ့နင်းကိုစိတ်ချရမှာလဲငါစိတ်ပူတယ်နင်းကိုရဲ့မတော်ပါနဲ့ဟာဟိုငါတို့တခြားနီးလန့်တစ်ခုခုလောက်စဉ်းစားကြည့်မကောင်းဘူးလားစိတ်မပူပါနဲ့ရွှေရဲ့ငါတခြားလူမဟုတ်ပါဘူးကငါလင်းကိုပါငါနာမနင်းအမြဲရှိရဲဆိုတဲ့အသိနဲ့ငါအရာအလုံးရင်ဆိုင်နိုင်
Chanel